ကျောင်းတိုင်းဒေသကြီးအတွင်းတရားမဝင်သူဖုံနေတဲ့ငါးမွေးကန်ဧက9000နီးပါးရှိနေပြီတရားဝင်မှတ်ပုံမတင်ရင်အရေးယူတော့မယ်လို့ရောင်တိုင်းဒေသကြီးအစိုးရစိုက်ပျိုးရေးနဲ့မွေးမြူရေးဝန်ကြီးကပြောဆိုပါတယ်ဒီသတင်းကိုဆရာချန်ရေးကပေးပို့ထားပါတယ်ခင်ဗျာရောင်တိုင်းဒေသကြီးအတွင်းမှာငါးမွေးမြူရေးကန်ပေါင်း 18,000 ကျော်ရှိပါတယ်အဲ့ဒီထဲကလမ်းနာ39ရထားတဲ့ကျေဝင်ငါးမွေးကန်ကဧက3000ကျော်ပဲရှိတယ်လို့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့စိုက်ပျိုးရေးနဲ့မွေးမြူရေးဝန်ကြီးကဇူလိုင်12ရက်နေ့ကပြုလုပ်တဲ့ရန်ကုန်တိုင်းဒေသကြီးသတ်တော်စီဝင်မှာပြောပါတယ်။ဧက9000နီးပါးဟာကျေဝင်မဟုတ်တဲ့အတွက်အစိုးရအတွက်အခွန်နဲ့နာနေတယ်လို့လည်းဝန်ကြီးကပြောပါတယ်။ရန်ကုန်တိုင်းဒေသကြီးအတွင်းမှာငါးမွေးမြူရေးကန် 18,000 ကျော်ရှိပါတယ်။ဧက 18,000 ကျော်ရှိပါတယ်။ငါးလုံးငါးဦးစီးဌာနအနေနဲ့ကဒီမွေးမြူရေးလုပ်တဲ့ကံတိုင်းကိုတစ်နှစ်တစ်ကြိမ်ငါးမွေးလိုင်စင်ရကြီးထုတ်ပေးပါလေဒါကတော့ဌာနရဲ့လုံထုံလုံနည်းနဲ့ထုတ်ပေးနေတာကြီးဖြစ်ပါလေအဲ့တော့ရန်ကုန်တိုင်းအတွင်းမှာရှိတဲ့ဒီငါးမွေးမြူရေးကန် 8,000 ကျော်အနက်မှာလမ်းနာ39ရရှိထားတဲ့တရားဝင်ငါးမွေးကန် 38,382 ဧကပဲရှိပါလေကြံတဲ့ဒီခွင့်ပြုမိတ်မရသေးတဲ့ငါးကန်တွေက9,000လူတွေကလေယာဉ်မြေအခြားနည်းသုံးပြုခွင့်လျှောက်ထားရပါမယ်။ငါးမွေးမြူရေးကန်တွေအင်းတွေနဲ့ပတ်သက်ပြီးရန်ကုန်အစိုးရအနေနဲ့ဝင်ဝင်တူအောင်ဘလို့ဆောင်ရွက်မလဲ။တရားမဝင်မွေးမြူရေးလုပ်နေတဲ့သူတွေကိုဘလို့အရေးယူမလဲဆိုပြီးရန်ကုန်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးတန်းနိုင်ဦးကလွှတ်တော်မှာမေးခွန်းထုတ်ခဲ့တာပါ။ရန်ကုန်တိုင်းဒေသကြီးအတွင်းစီးပွားပြေငါးမွေးကန်များတရားမဝင်တူဖို့ဝင်မြူနေသည့်အခြေအတွက်ညီများရှိပြီးတရားဝင်ဖြစ်အောင်မြေသိလုံထုံလုံနည်းကြီးဆောင်ရွက်ပေးနိုင်ပါလေဆိုတာသိရှိလိုပါဖြစ်လွှတ်တော်ဒိုးဝမတ်စီမင်းမြတ်အပ်ပါကျောင်းတိုင်းမှာ2016-2019ဘဏ္ဍာနှစ်အတွက်ငါးမွေးမြူရေးအင်တွေကနေဝင်ငွေကျပ်တန်း390တန်းရရှိခဲ့ပါတယ်။2017-2018ဘဏ္ဍာနှစ်မှာ498တန်းကျော်၊2018-2019ဘဏ္ဍာနှစ်မှာ652တန်းကျော်ရရှိခဲ့ပြီးအခုလက်ရှိဘဏ္ဍာနှစ်မှာငွေကျပ်တန်း690ကျော်ရရှိထားပါတယ်။ရန်ကုန်တိုင်းအတွင်းကငါးမွေးကန်တွေကိုတစ်နှစ်တစ်ကြိမ်ငါးမွေးလိုင်စင်အစိုးရကချထားပြီးတင်တာစနစ်နဲ့လုပ်ငန်းလည်ပတ်နေတာပါ။ကျွန်တော်ကဇီယာချမ်းကြီးပါ။